မိတ်ဆွေများအားလုံးပဲမင်္ဂလာပါ AI Learning မြန်မာအနေပြန်လည်ကြိုဆိုလိုက်ပါတယ် ChatGPT က program coding တွေရေးပေးနိုင်တယ်ဆိုတာအခုအချိန်မှာအထူးဆန်းမဟုတ်တော့ပါဘူးဒါဆိုရင် game တစ်ခုကိုရေးခိုင်းမယ်ဆိုရင်ရောအခုဒီဗီဒီယိုထဲမှာတော့ ChatGPT ကနေ game တစ်ခုရေးပေးတာကိုမြင်ကြရမှာဖြစ်ပါတယ်ဒီတော့အရင်ဆုံး ChatGPT ကို HTML, CSS နဲ့ JavaScript တို့ကိုသုံးပြီးတော့ simple game တစ်ခုကိုရေးပေးဖို့ပြောလိုက်ပါမယ်သူရေးပေးတဲ့ code တွေကိုစမ်းကြည့်ဖို့အတွက် online code editor တစ်ခုဖြစ်တဲ့ codepan.io ကိုသုံးပါမယ်ပထမဆုံး HTML code ကို copy ယူပြီးတော့ codepan ရဲ့ HTML section ထဲမှာ paste ချလိုက်ပါမယ်နောက် CSS code ကိုလည်း copy ယူမယ် CSS section ထဲမှာ paste ချပါမယ်JavaScript ကိုလည်းအဲ့ဒီတိုင်းပဲ copy ယူပြီးတော့ paste ချလိုက်ပါမယ်ဒါဆိုရင်အောက်မှာ game ပုံစံလေးပေါ်လာပါပြီ1ကနေ100အတွင်းမှာရှိတဲ့အဖြေမှန်နံပါတ်တစ်ခုကိုခန့်မှန်းရမှာပါပထမဆုံး50လို့ရိုက်ထည့်ကြည့်ပါမယ် try higher number ဆိုတဲ့အတွက်75ကိုထည့်ကြည့်လိုက်ပါမယ်ဒါလည်း higher number ဆိုတဲ့အတွက်90ကိုရိုက်ကြည့်ပါမယ်ဒါလည်း higher number ပဲဆိုတော့95ကိုရိုက်လိုက်ပါမယ်ဒါဆိုရင်အဖြေက90နဲ့95ကြားမှာရှိပါပြီ93ကိုရိုက်ကြည့်ပါမယ်အဖြေမှန်သွားပါပြီဒီ game ကောင်းကောင်းအလုပ်လုပ်တာကိုတွေ့ရပါတယ်ဒါပေမဲ့ဒီထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတဲ့ game တွေရေးပေးနိုင်မယ်လို့ယုံကြည်ပါတယ်ဒါကြောင့်ပင်ပေါင် game ကိုရေးပေးဖို့အတွက်အခုလိုမျိုးပြောလိုက်ပါမယ်စောစောလိုပဲ HTML, CSS နဲ့ JavaScript code တွေကို codepan ထဲကို copy ကူးထည့်လိုက်ပါမယ်။ game ကိုစောကြည့်တဲ့အခါမှာတော့ကောင်းကောင်းအလုပ်လုပ်တာကိုတွေ့ရပါတယ်။ဒါမဲ့သူကအခြေခံအချက်တွေပါတယ်ဆိုရုံလောက်ပဲရေးပေးသေးတာဖြစ်ပြီးတော့ game တစ်ခုမှာရှိတဲ့ feature တွေပါမလာသေးပါဘူး။ဒါကြောင့်မလို့ game ကိုစတင်နိုင်ဖို့အတွက် start game button ထည့်ပေးဖို့ဘောလုံးလွဲသွားခဲ့လို့ရှိရင် game ကိုရပ်ပစ်ဖို့နဲ့ game over စာသားကိုပြပေးဖို့တခါ game ကိုပြန်စဖို့အတွက် retry button ထည့်ပေးဖို့ game ကိုရပ်တန့်ဖို့အတွက် end game button ထည့်ပေးဖို့နဲ့ scoreboard တွေကိုထည့်ပေးဖို့ထပ်ပြောလိုက်ပါမယ်သူပြန်ပြင်ပေးတဲ့ code တွေကိုစောစောလိုပဲ codepan ထဲမှာ paste ပြန်ချပေးလိုက်ပါမယ် start game ကိုနှိပ်ပြီးတော့စမ်းကြည့်ပါမယ်ကျွန်တော်လိုချင်တဲ့ feature တွေအကုန်အလုပ်လုပ်ပါတယ်ဒါပေမဲ့ game လေးကိုကြည့်ရတာပိုလှသွားအောင်လို့ ball pattern နဲ့ canvas background တွေကိုကိုယ်စိတ်ကြိုက်ပုံလေးတွေနဲ့ပြောင်းချင်တဲ့အတွက် ChatGPT ကိုအခုလိုမျိုးပဲပြန်ပြောလိုက်ပါမယ်ပြီးရင်သူရေးပေးတဲ့ code တွေကို copy ပြန်ကူးထည့်လိုက်ပါမယ်ဒီနေရာက your ball image, your padded image နဲ့ your computer padded image တွေနေရာမှာတော့ကိုပြောင်းချင်တဲ့ပုံတွေရဲ့ URL တွေကိုပြောင်းထည့်ရမှာပါဒီလိုလုပ်ဖို့အတွက်လိုအပ်တဲ့ပုံတွေကို internet ကနေရှာတောင်းမယ်ပြီးတော့ postimage.org မှာတွားပြီးတော့အခုလိုပဲ upload လုပ်ပေးရပါမယ်ပြီးရင်တော့ဒီနေရာ share ကိုနှိပ်မယ်ဒီ direct link ကို copy ကူးယူရပါမယ်ပြီးတော့မှ JavaScript ထဲမှာသက်ဆိုင်ရာခေါင်းစဉ်အလိုက် paste ပြန်ချပေးရပါမယ်ကျန်တဲ့ paddle ပုံတွေကိုလည်းအဲ့လိုပဲ URL အစားထိုးတဲ့နည်းနဲ့ပဲဆက်ပြီးတော့ချိန်သွားရမှာပါဒါဆိုရင်တော့ရုပ်ထွက်လှလှလေးနဲ့ feature တွေစုံလာပြီဖြစ်တဲ့ ping pong game တစ်ခုကိုရလာပါပြီဒီ game ကိုအခုလို website ပေါ်ကနေမဟုတ်ဘဲနဲ့
ကိုယ့်ကွန်ပျူတာထဲမှာပဲ setup file ကို run ပြီးတော့ ဆော့လို့ရအောင်လုပ်တဲ့နည်းကိုဆက်ပြောပြပေးပါမယ်ဒီလိုလုပ်ဖို့အတွက် nwjs.io website ကိုသွားရပါမယ်အဲ့ဒီ website မှာကို run ချင်တဲ့ operating system မျိုးစားလိုက်ရွေးချယ်ပြီးတော့ file တွေကို download ဆွဲရမှာဖြစ်ပါတယ်ကျွန်တော် Windows 10 64-bit normal version နဲ့စမ်းပြပေးပါမယ် download ဆွဲပြီးရလာတဲ့ zip file လေးကိုဖြီချလိုက်မယ်ဆိုရင်တော့အခုလိုမျိုး file လေးတွေရလာပါလိမ့်မယ်အဲ့ဒီထဲကိုကျွန်တော်တို့က package.json file လေးတစ်ခုဖန်တီးပြီးတော့ပေါင်းထည့်ပေးရပါမယ်ဒီလိုလုပ်ဖို့အတွက် description ထဲမှာပါတဲ့ဒီ code လေးကို copy ယူပြီးတော့ keyboard ကနေ window key နဲ့ R ကိုတွဲနှိပ်လိုက်ပါပေါ်လာတဲ့ run box ထဲမှာ notepad ဆိုပြီးတော့အခုလိုမျိုးရိုက်ထည့်ပေးလိုက်ပါပြီးရင်စောစောက code လေးကို paste ချပေးလိုက်ပါဒီ your game ဆိုတဲ့နေရာမှာတော့မိတ်ဆွေတို့ရဲ့ game နာမည်ကိုပြောင်းရိုက်ပေးလိုက်ပါနောက် file နဲ့ save as ကိုနှိပ်ပြီးတော့စောစောက download ဆွဲ zip ဖြည့်ထားတဲ့လမ်းကြောင်းထဲကိုသွားမယ် type နေရာမှာတော့ all file ကိုရွေးမယ် name နေရာမှာ package.json လို့ပြောင်းပြီးတော့ save ပေးလိုက်ပါနောက် ChatGPT ရဲ့ HTML code ကို copy ယူမယ် notepad ထဲမှာ paste ချမယ် save as ကိုနှိပ်ပြီးတော့ type မှာ all file ကိုရွေးမယ် name နေရာမှာ index.html လို့ပြောင်းပြီးတော့စောစောကလမ်းကြောင်းအတိုင်းပဲ save ပေးလိုက်ပါနောက် css ကိုလည်း copy ယူမယ် notepad မှာ paste ချပြီးတော့ style.css နာမည်နဲ့ save ပေးရပါမယ် JavaScript ကိုတော့ script.js ဆိုတဲ့နာမည်နဲ့ save ပေးရပါမယ်ဒါဆိုရင်တော့ HTML, CSS, JavaScript နဲ့ JSON file တွေအားလုံးစုံသွားပါပြီနောက်ဆုံးအဆင့်အနေနဲ့တော့ဒီ nw.exe ကို setup.exe ဆိုပြီးတော့နာမည်ပြောင်းလိုက်ပါမယ် game ကိုစဆော့ကျင်တယ်ဆိုရင်တော့ဒီ setup file ကို run ပြီးတော့ဆော့ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးကအကျိုးရှိမယ်ဆိုရင်တော့ like လေးနှိပ်ပေးခဲ့ပါအောင်ဗျာအဆုံးထိကြည့်ပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းဒီလို AI အသုံးချ tutorial လေးတွေဆက်ပြီးတော့တင်ပေးသွားပါအောင်မယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်